တ်တော်မြောက်လာတယ်။တထိုင်တထိုင်ကိုဖြုတ်တဲ့အချိန်ကြီးပါလေ။နည်းနည်းမမင်းမင်းပြန်ပြီးတော့ကျောင်းဆရာတွေတပည့်ကိုမေးတယ်။အိမ်သားတွေပြေးတာကြဲ့လာဆိုတာမမေးရဘူး။အသိရောကတ်ကြရတာ။လွတ်မြောက်လွတ်နေကြတယ်လား။ထိုင်ကြကားပြောတာဟိုကျောင်းကြီးကျောင်းလို့အိမ်ကြီးရောက်သေးလား။ဆင်းရဲဆေးရဲဒီမှာတော့ရောက်ပြီဆရာပြောတော့လေကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ဒီအကျင့်ပေါ့တရားနဲ့ပတ်သက်ရပဲပြောလို့ဆိုတော့တော့တော့ဆက်တဲ့အာရုံကိုပြုနေအဆင်ပြေလို့ဒီပွဲကရခဲ့တယ်ရခဲ့တယ်ဆိုတော့ဒီလိုပွဲမျိုးပါလေဒါအခါကလုပ်နိုင်မှာပေါ့လေတနည်းကိုအများဆုံးလုပ်နိုင်မှာသူကတောင်းနေနေကြီးတယ်သင်ငန်းအစဆုံးဖြတ်အညာတစ်ပြည့်နဲ့မတူဘူးလေဆိုတော့ကိုချင်းရခဲ့တဲ့ဒုလဘရခဲ့တဲ့ဒုလဘဆိုတော့နောက်တစ်လုံးနဲ့ပဲဖြုတ်ခဲ့တယ်အဲ့တော့အဲ့ဒီအချိန်ကြီးကိုတံမိုးတရှိနဲ့အခုတို့တင်ဆိုတော့ခေါင်းပါချိုးချံတော့ကျင့်ဆိုတော့တတ်နိုင်ရင်ကိုကိုကိုချိုးချံချွေတာတော့ပြောချင်းပေမဲ့မပြောနဲ့အလိုမျိုးပေါ့စာမို့နေမို့ထိုင်မို့ဘာမို့လဲလို့ကိုဆက်ကချိုးချံတော့ကိုတို့ကိုတံမိုးရှိတာပေါ့ခုနှစ်ရက်ခုနှစ်ရက်ဆိုတဲ့အတိုင်းတာလေအာဒီဒီလာရှင်မှန်ဆိုလို့ရှိရင်ဒီတော့ကိုယ်တိုင်ကဒီဒူဒီကိုမဆောင်ရဘူးဒါရှင်လည်းဘယ်လိုဘယ်လိုဒီတော့ပါမီဖြစ်တတ်တယ်အဲဆိုဟိုအရင်တော့ကဘောကမင်္ဂလာကိုမိဂလာကိုကြောင်းလိုက်ပါလေတန်ခါအပါတရားကျော်တရားကျော်ဒုတိယသာသနာပေါ်မှာပေါ့နော်ပထမသာသနာရောဆရာကြီးတို့ခေပါတို့ဘုမဥ္စံဒီမာတို့တကမိုင်းမိုင်းတို့ဆုံးမြေတို့နဲ့ဟိုအသက်30လောက်ပါပြုတ်ကလေးပြေးလေးတော့နောက်ပိုင်းသာသနာကျတော့ဘုမအသက်50ကျော်60ပတ်ဝန်းကျင်မှာကတပည့်တော်ဒီလာရှင်ဖြစ်ပြီးတော့မှာသာသနာပြန်ဆောက်ဆောက်တဲ့အခါကျတော့တပည့်တော်ကကိုတရားလဲကျင့်ရင်အဲ့လိုဒီကူဧပြီလနေ့ဆိုလို့ရှိရင်ဟိုရဟန်းတုံတစ်ပတ်ဒီပေါ့အခုလိုတူတယ်ဒီလေလာအခါကြောင့်ချင်းနောက်ကနေပြီးတော့ဝေယဝဆောက်လုပ်ကြတယ်စွန့်ပြင်းတပိတ်ပြင်းပေါ့အကုန်လုံးဈေးဝယ်အကုန်လုံးကိုတက်ပြီးတော့ဦးစီးရတယ်ဟိုချက်မဲ့ပြုံးမကွအကုန်လုံးပေါ့ခုဝေဇော်ရီယာမှာလုပ်တယ်ပေါ့ဒါပေမဲ့တပိတ်တော့အဲ့ဒီကောသီလရှင်ဝတ်ခါစားဝတ်ခါစားဆိုတော့ဝေယဝဆောက်လုပ်ပဲနိုင်နေတယ်လीတရားလည်းမပြတ်တော့ဘူးတရားမပြတ်တော့ဘူးကိုကိုယ်တိုင်ရောအဲ့ကွယ်ဝင်ခြင်းရလားဆိုမခြင်းရအောင်ခုလိုသီလရှင်ပေါ်မှာမရှိတာအဲ့တပည့်တော်ကတောင်းဆိုတာဟုံမုံပြားလို့ဒီယဟန်နေကဟိုဒီလိုဒူရင်ဝဲတွေကျင့်လို့ရတယ်တပည့်တော်တို့သီလရှင်တွေရောလို့အဲ့ယဟန်နေအနောက်ကနေပြီးအခုလိုမျိုးဒူတီလောက်လို့မရဘူးလားပြောတော့ဘုံကလောက်လို့ပဲရတာပေါ့ဆိုရတာပေါ့ဆိုတော့ဒါလက်ပါရမီတစ်ခုပဲထိုးရင်းပြီးတော့တပည့်တော်ဟိုမလုံတတ်လို့အစင်မပြေပါလို့ဘာလို့ကြောက်မှာမာတွေဘာတွေလဲမရှိဘူးဆိုရင်ရမှာလည်းမရှိဘူးတပြီးတော့အခုမှပြန်စဲစားလိုက်ရတယ်အလုပ်တစ်ခုကိုလုပ်တော့ပဲဒါတည်တည်ပုံပွဲအလုပ်လို့ဘူးလေသာသနာရဲ့အစတစ်ခုဖြစ်တယ်လို့လည်းမသိဘူးကိုလုပ်ချင်တာလေးကိုလုပ်ချင်တာလေးတစ်ခုကိုရသလားလို့ပြီးတော့ရတယ်ဆိုတာနဲ့လုပ်ခွင့်လည်းရအောင်တပြီးတော့ဘာမှမသိညာမှမသိနဲ့စလို့ပဲတဲ့မှမသိမတဲ့မှမသိလို့တိလရှင်နဲ့ယဟန်နဲ့တူတော့မတူဘူးလေယဟန်ယဟန်ပုံနဲ့ကိုကိုရေရနဲ့တိလရှင်ကြီးကဒီတိလရှင်ဝတ်တရားတိုက်အုပ်တိုက်ချက်ကြီးကြီးရဲ့အုပ်ချုပ်မှုအောက်မှာမနေခဲ့ရလက်ရှိဆရာကြီးနေတယ်လေပုံပုံရဲ့အုပ်ချုပ်မှုအောက်မှာပဲနေရတယ်တရားအားထုတ်ရတယ်ဆိုတော့မှန်တာပြောရင်တိလရှင်ဝိနည်းတမန်ဒီဝိနည်းတွေလည်းအကုန်မသိကြဘူးပေါ့ကိုတရားသိနေတယ်ပဲကိုကိုကိုစုံမှတ်တဲ့တော့ဘုံကစုံမှတ်တယ်လေအဲဒါမအေးလေဒီဆရာတော်ပဲဖေးလေဒီဆရာတော်ပဲကိုမိဘလက်အောက်ကထွက်ပြီးလေဆိုတော့အဲ့ဒီတရားအဆုံးမှနဲ့ပဲဆရာလေးဒီဒီသီလရှင်ဘုရားကိုရက်တည်ရတာဟိုပြောမယ်ဆိုတော့မိအုပ်နဲ့ပေါ့ဘောဖအုပ်နဲ့ကြီးရတာဒီသီလရှင်တစ်ခါနဲ့ရှောင်းတာဆိုတော့အရာရာကိုရဲ့ဟိုလောကကြတော့မကြွယ်ဘူးလေလောကဝိနည်းစည်းကမ်းတွေကိုမကြွယ်ဘူးဒါပေမဲ့စိတ်ပိုင်းဆိုင်ရာလေးတွေရယ်စိတ်စစ်တတ်တာလေးတွေရယ်ဒီနေမှုထိုင်မှုတွေကိုဘုံဘုံကပြောပြတာလေးတွေနဲ့ပဲတရားစိတ်ကလည်းသူကဆောက်ရှောက်ပြီးတာလည်းဖြစ်တယ်။ပေါင်ခတ်ပြီးတာလည်းဖြစ်တာလေးတွေပါမှာပေါ့လေ။သိတရားမှန်တာလည်းမဖြစ်ဘူး။ဒါပေမဲ့အခုလိုသီလရှင်သာသနာတရားအနေနဲ့ဒီจิตုံจิตနည်းတွေနဲ့ဘုံဘုံ
จิตเนี่ยဒီဘုံဘုံလုပ်တဲ့တရားစကားတွေရဲ့အကျင့်ဆုံးအကျင့်လေးတွေနဲ့ကျင့်ရမယ်အကျင့်ဒီတိုင်းကြတော့ကိုယ့်အကူလေးကိုစိတ်ကူးပေါ်ပြီးတော့ရှောက်ရှောက်လိုက်တဲ့ခါကျတော့ဘုံဘုံကခွင့်ပြုတယ်ပြီးရတာဘောလို့ပြောလိုက်တော့အားရတဲ့ရောင်းနေပြီစပြီးရတယ်လောက်တော့အဲ့ဒီမှာမမတ်သားသားပေါ်လေးသာသနာရဲ့အစအချက်လေးမမေ့ပါဘူးအခုပလဲဘုရားပေါ့ဟိုမင်္ဂလာတော့လေမင်္ဂလာတော့မိဂရာဝန်ကျောင်းရဲ့ဒီဘက်ကပလဲဟာတခါကြီးဥတ္တန်တိဆိုတာငိုရောတော့သစ်ဆက်ပြပါလို့ရှိတယ်။အဲ့ဒီတခါကြီးကမိဂရာဝန်ကျောင်းကိုပြောတယ်ဘုံဘုံရဲ့ရီယာစကန်တွေကိုသူကမတည်လို့စလုပ်တာ။အဲ့ဒီတခါကြီးကနေပြီးတော့ဆရာကြီးကပြောတာတခါကြီးတို့သီလရှင်တွေကိုဒီတုံလက်ပတ်လည်းထည့်ခြင်းနဲ့အဲ့လိုပါလုပ်ပါဆရာကြီးတဲ့။တပြီးတော့သင်္ကန်းလို့မယ်သင်္ကန်းဘုံဝိတုတသိန်းလို့လေအဲ့လိုကတသိန်းရတယ်တန်ဖိုးရှိရတယ်လူငယ်တဲ့မြင့်20ရဆိုတော့အဲ့ဒီတသိန်းနဲ့ဒါတော့ဟုတ်ဘာရမို့ဘယ်လိုတတ်မှန်းလဲတပြီးတော့မသိဘူးနောက်သာသနာပါရမီတခုပေါ့အဲ့ဒါနဲ့အဲ့ဒီဝိတုတသိန်းကိုဂိုင်းပြီးတော့ဒီဝိယုံလေးပေါ့အဲ့ဒီဝိယုံလေးသွားပြီးတော့ပိတ်လူကြီးသွားဝင်တယ်ဝင်ပြီးကိုယ့်အကူချုပ်တတ်လားဆိုတော့မချုပ်တတ်ပြန်ဘယ်အရာမှမသိဘူးမသိတော့အတိတ်ပြရအောင်ဒီကမာကြီးနဲ့ဒီလိုသီလရှင်အင်းကြီးကိုပေါ့နော်ချုပ်တက်လာပေါ့ဟိုကပုံလေးပြတော့ချုပ်တက်တယ်ဗျာဒီချုပ်တက်အဲ့ဒါ140ဟိုဟာဟိုဆိုတော့ဟိုအစုံလေးအပား20လောက်လုပ်မယ်စိတ်ကူတော့အစုံ20ချုပ်အောင်ပေါ့အစုံ20မှာဆိုအခုရှင်ပြားတော့အင်းကြီးနဲ့တည်းအဝတ်နဲ့တည်းကိုရုပ်တည်းခိုက်တည်းဖုံးနေတခုပေါ့အဲ့ဒါကိုဝဲပြီးတော့ပခုံးတင်ရဲ့ဒီကိုရုံရဲ့ခိုက်ကြတာဆိုတော့ဆက်မြင်တတ်တော့ကိုယ့်အကုန်မြင်မှာပေါ့ထုတ်မှာပေါ့အဲ့ဒီကြတော့အဲ့ဒီကမာကြီးကိုအားလိုက်တယ်။သူကလည်းဆက်သမားတော့အပြင်ဆက်သမားတော့ဆက်တယ်။ဒါပေမဲ့ဒီလားရှင်အဲ့ဒီကချုပ်တတ်ခဲ့တယ်လေ။အောက်ကဒီကရှာလေးနဲ့သူဝင်းကြီးနဲ့ညီချုပ်ရတယ်ဆိုတော့သူဖြစ်တော့ဖြစ်တယ်ဖြစ်ပြီးတော့တချို့ကအကြီးနဲ့အသေးနဲ့မှတို့တစ်ဖက်ရှိတစ်ဖက်နဲ့ပေါ့။အဲ့ဒါလည်းပဲခြားတာပဲ။ဒီလိုစီတတိတာဘုံဘယ်နဲ့လက်တီးကလည်းဟိုအရှိန်နဲ့အတူနဲ့သူ့တပည့်တွေကချုပ်တော့အထယ်40ဆိုတော့လေ။နေနေတော့မကောင်းပါလေဒီပါလဲပါတပည့်တော်ကကြတော့လေအဲ့ကိုယုံနဲ့ဂိုက်နဲ့ပခုံးနဲ့တို့မလုပ်လို့ဆိုတော့ကြောင်းအောက်မှာပိတ်ပြီးပြန်ပိတ်သမားလိုမှမယူတတ်ဘူးဒါကြတော့မြေပြူကြီးနဲ့တားတားပြီးတော့ညက်တာညက်ညက်ညက်ပြီးတော့ဒီကိုယုံနေဂိုက်ပြီလို့လေကိုကကိုစလုံးလေးလေးပြန်သူ့နံပါတ်လေးတွေပေါ့ကိုလှုပ်တတ်တယ်ဘုံလေကိုကကိုထိုးတွင်းပြီးတော့လှုပ်ပြီးတော့အဲ့အပား20အနေစဖြစ်တော့ဖြစ်ပါအဲ့နောက်တော့ဆက်ချုပ်တတ်တဲ့ဆရာလေးတွေဝင်လာအခုဆရာလေးဒီမုံမြတ်တော်ဆိုင်ဆိုရင်သူလည်းပဲဟိုရိတ်တာခွဲနေသူကဝင်လာတော့ကချုပ်တယ်နောက်ပြီးအချုပ်တယ်ဆိုပြီးတနေ့တနေ့ဒီလားရှင်အဲ့ရဒီလားရှင်နေပွားပွားလာပြီးတော့ဒီလိုဒုံလပတ်တွေကိုဒီလိုရမ်းဒုံလပတ်တွေနဲ့အခုကျင့်ရတယ်ဆိုတာကိုဟိုတော်တော်များများသိလာတာပေါ့သိလာပြီးတော့ကျင့်တယ်အဲ့ဒီလိုနဲ့တပြီးတော့ဒီတဲအင်းဒီလားရှင်အနေနဲ့ဒီမှာဒီသားမှာအခုလိုဆိုရှင်ရာကျော်ရာကျော်ပြီးမနှဲတော်ရတာအများကြီးဝင်အများကြီးတော့ဝီစီကိစ္စကြီးအများများလည်းနဲ့ဘုံဘုံမနစ်ကတော့ဟိုကချိန်ညာလိုက်သေးတယ်ဒီလားချင်းကမလုပ်တော့နဲ့လေသူကတပည့်တော်ကတော့တမျိုးတော့လေဟိုတောင်းရင်အေးသွားတယ်လို့ပဲဘုံလုပ်တော့နဲ့ဆိုရမ်းနေပဲပေါ့ရမ်းနေပဲပြပြစီစီပေါ့ရမ်း300ပြီးရောအဲ့လိုဟိုစိတ်ကိုအေးသွားနောက်ကြတော့အနတ္တပဲနောက်ကြတော့စကားလည်းနေတာဘယ်လိုလုပ်မဖြစ်ဘူးလာကြည့်တယ်မဗျာဘောအဲ့လိုနေပဲကပြန်လို့ရပြန်ရဝှစ်စုံတွေထချုပ်ရပြန်ရတတိယတော့မှဒီဝှစ်စုံတွေချုပ်ရတယ်ရန်တော်ကြီးကြီးကနံပါတ်လေးတက်ရအာတော်မတော်လေးညီရဟိုအမျိုးမျိုးပဲရဟန်းကြတော့သင်္ကန်းဆိုချင်းစိုက်ကြီးစိုက်ကလို့ပြီးပြီအခုကအေးကြီးဒါ යි ကိုရိုးမကုန်းနေတဲ့ချုပ်ချက်ကိုခါတာပဲမိန်းကလေးကိုစီးတယ်ဒါကြောင့်လည်းဘုရားရှင်လက်ထက်ကဘုရားခွင့်မပြုတာဖြစ်နေနော်စိတ်တဲ့ဗန်းဆိုင်ရာနဲ့ဟိုမိန်းကလေးစိတ်တဲ့ရဲ့ကြမ်းစိတ်ရဲ့လည်းဘောဒါကိုဝင်ကြီးတွေလည်းခောက်ထိုးပါဒါပေမဲ့ဘာပဲဖြစ်ဖြစ်တပည့်တော်ကိုသီလရှင်သာသနာအမေနဲ့ရက်တည်ပြီးတော့တပည့်တော်သာရင်အခုဒူလင်ကိုကိုယ်တိုင်ဝင်မကျင့်ဘူးလားအခုနောက်ပိုင်းသာသနာမှာကျတော့အခုလိုလေးပေါ့နော်မိန်းကလေးတွေဒီသီလရှင်ဖြစ်ဖို့ခွင့်ရှိတယ်ယဟန်နေနဲ့ဒန်းလို့မဟုတ်တာတော့မှဒူလင်အပြည့်မရတာမှာပေါ့လေအခုဒီဆိုရင်ပြရမယ်ဒီနေရာအဲ့ဒီနေရာစားမဖို့လေအဲ့ဒါတနေရာစုံပုံတာတနေရာတရားခိုင်းတာရတဲ့လောက်ကိုပဲတပြီးတော့ဟိုအကျင့်ဟိုထိုင်ကျင့်ပေါ်မှာအဓိကဥစားပေးပြီးတော့ကျင့်လာခဲ့တာအခုဆိုလို့ရှိရင်နေ့က
စနစ်ရှိတယ်ပေါ့စနစ်တောင်ကြော်ပြီးလာမသိဘူးတပည့်တော်လည်းတတိစံမမတ်တာဒါဒီတီလာရှင်သာဝနာသူတင်နဲ့အဲ့ဒီလိုသူတင်နေနဲ့ဆောင်ပြီးတော့ဝက်လာလို့တဲ့အခုတပည့်တော်နောက်ကတီလာရှင်56ပါးကအဲ့ဒီပွဲရည်တွေပါလာဝက်ပြီးတော့သူတို့ဒီတရားရဲ့အရာတော်ကိုသိသွားတော့မထွက်ကြတော့ပြီးပါတယ်ကတော့တမြော်မြော်နဲ့တချို့ဆိုလည်းရှိတယ်အခုမိဂရာဘုံမှာကျန်နေတဲ့တီလာရှင်လေးဆိုဟိုးပြီးပါတယ်ကဒီဒီဦးချင်းဒီလာတာမိမတော်မထင်နဲ့အာမိမမကြိုက်ဘူးအဲ့လိုတဆက်ခန်းအဲတဆက်ခန်းလာသူဝင်ပြီးမှလာလူဝင်နဲ့ချင်းပြီးမှလာမသိတီလာရှင်ဝင်ချင်းတော့လောကကလည်းအခက်သာတီလာရှင်ဝင်မယ်ဆိုရင်မိမကမကြိုက်ဘူးတခါလဲသေရဘဝကိုသွားတော့မှအတိုင်းပဲတခါလဲတမုံကိုတယိုယိုနီးမျိုးစုံနဲ့တားလိုက်အိမ်အောင်ပြုမယ်ဆိုတော့ဗျာအားပေးလိုက်တာတကယ်သူတို့အဲ့အော်ခါနဲ့တဘာဝတခုတဘာဝကိုလွတ်တယ်တော့မကြိုက်ဘူးထင်ပါလေလောကမကြိုက်ဘူးလေအမှန်တော့အားပေးရမှာနော်ကိုယ်သားတကယ်တမ်းကျတော့အဲ့ဒီဒီလားစီဝတ်တော့ပဲဆိုဘလို့ဖြစ်လာလဲဆိုတော့တခါတည်းအမျိုးမျိုးဦးဟိုလို့တစ်မျိုးယူလို့တစ်မျိုးအမျိုးမျိုးတားကြတာအခုအဲ့ဒီဆရာလေးဆိုလို့ဘလို့လောက်ရတာသူမိကမကြိုက်တော့ငါတင်မဝတ်လို့ပြောတယ်တဲ့မေးရအဲ့တော့တို့ရောက်မှာတခုတ်ပင်ရှိတခုတ်ပွင့်နေသူကမနဲ့ဆော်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 ဆိုရှင်9နိုင်4နိုင်တော့ကောက်တာကောက်ရတော့တည့်ရည့်ရသူကဟန်ကြပေါ့ကောက်တယ်ထွက်ချင်လို့ထွက်ချင်လို့အဲ့တော့လည်းဆိုတည့်ရည့်ရတော့9နိုင်တော့တော့ကောက်နောက်ပိတ်ဆုံးထွက်မဲ့နေကြတော့9နိုင်ပေါ့ကောက်တော့ထုတ်ကလေးပြင်ပြီးတော့တခါလဲသူတို့ပဲ့တာလေးတွေရှိတယ်လေတွန်တေးတွန်တေးရနေမှာသူကရင်ကုန်တော့ဟိုမလာတဲ့အဲ့ဒါတခုတ်ပွင့်ကောက်လို့ဆိုပြီးထွက်သွားပြီးတော့အဲ့ဒါထုတ်ပြီးပိုက်ပြီးတော့တပည့်တော်တို့နေတဲ့ဒီ20ပေါ့အဲ့20ရတပည့်တော်တို့အိမ်ကိုသွားတယ်သွားတော့အဲ့ဒီကဘူးလဲဘူးလိုက်ဖို့ခိုင်းတာသူမရောက်ဘူးအဲ့ဒီသူဒီလားရှင်ဝင်မဲ့ကြောင်းငင်လာတယ်အဲ့ဒါအဲ့ဒီကိုဖို့ခိုင်းဖို့ခိုင်းတော့ရောက်ရောက်ချင်ဒီလားရှင်ကပြေးဖို့ရတယ်မိမတွေခွင့်မဲ့သူတွေနဲ့ကိုကပဲပြေးဖို့ရတယ်ဒါကြီးကအငယ်ရှိတယ်ခွင့်ပြုချက်ရှိတော့မှပြေးဖို့ရမရသူဝင်မဲ့ဆိုတော့ရက်တော်တော်ကြာဘူးဟိုကလိုက်ရှာပြီယောက်ျားနောက်ဝဲလိုက်ပြီးလာလားဆိုပြီးဆုံလာတယ်နောက်တော့တိလာရှင်ပေါ်ဝတ်တာတိတိနဲ့တိရောသူကတိလာရှင်ဝတ်မှတိကြောင်းလိုက်လာမှဆိုခေါင်းကိုကလုံးကိုရိတ်ခါတယ်အဲ့ပါရမီများပြောပါတယ်မိဘတွေလည်းအန္တကအဲ့လိုမျိုးအဲ့တိလာရှင်ကြီးကယခုတိုင်ရှိသေးတယ်သူကတော့မိဘအောင်မှချက်ပြခဲ့တာပေါ့ဆရာလေးကတော့တစ်ဆင့်တစ်ဆင့်နဲ့ဆရာတော်နောက်လိုက်ပြီးတော့တရားလေးကျင့်ပြတာဆက်ပြီးတော့ပေါ့သူကတော့အဲ့မိဘအောင်မှပဲအဲ့ဒီတော့ဆရာတော်နဲ့ပဲတောင်းနာပြုနေတာပေါ့လေအဲ့ဒီလိုကြီးရှိခဲ့တယ်လို့သီလရှင်ကြီးရဲ့ဘုရားအာဘိယာမြောက်တိတ်မရှိကြဘူးခိုးထွက်ရုံးထွက်အဲ့ဒီလိုမျိုးနောက်ရှိသေးတဲ့ဆရာလေးဒီမှာပါပဲဟိုဆရာလေးဝိနာဆိုတယ်သူများတွေကအဲ့လိုလူတွေဝဲကျင့်တယ်ဆိုသူကလာဘယ်အေးကသီလရှင်မဝတ်နဲ့တော့တဲ့တရားကျင့်ဒီတိုင်းပဲကျင့်ဆိုတော့သူကခွင့်ပြုချက်မရမရတော့လားသူများတို့ခွင့်ကြတာဘောဝေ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 တော့သူများနေရဝတ်ပြီးတယ်သူစိတ်ထဲမှာတော်တော်မပေါင်းတပည့်တော်ကလည်းကာဦးချင်းတယ်ဦးချင်းတဲ့သူ့ဦးလေးရတော်တော်စီးတော့သူ့ဦးလေးနဲ့တိုင်နေတယ်ဘယ်လိုလုပ်မလဲမပါလာတဲ့သူမလုပ်လို့ကတော့ဦးချင်းတယ်ဝေဟဲ့တယ်မြို့တဲ့ငါကအမတော်အမရဲ့သမီးကိုတာဝန်ယူတယ်ပြောတော့ဦးစုံကဘယ်လိုရှိမလို့အဲ့တော့ဘယ်လိုလုပ်ရလဲတပည့်တော်အရက်နဲ့သူ့အရက်နဲ့ကွာတော့ guide ကိုတက်တဲ့ချက်ချင်းအားချင်းတခါလဲပြီးရတာပေါ့သူ့အောင်လို့အဲ့ဒီရလေဘိုးယူပါရနဲ့လက်ခံဝတ်တာပဲဝတ်ချင်တော့အဲ့လိုဝတ်လိုက်ပြီးကလက်စကမ်းလဲချိန်လိုက်ပြီးပေါ့မိဘကြီးကပြန်မပြန်ရင်တော့ပြန်အောင်လို့သူကဆင်းပါရမီများပြောပါတယ်အဲ့ဒါမိနဲ့တပြည့်တော့မဆိုချင်တယ်မို့ပြောပေးမလားအေးဟာတဲ့ဦးလေးလို့သူကလဲချိန်တာကိုအေးဟာနဲ့မေးဟာဘာလို့မပြန်ဘူးလဲအေးကလည်းဦးပြောပေးတယ်အဲ့ဒါလည်းကပြန်သွားပြီးအိမ်ပေါ်လာကြမ်းနေတယ်ပြန်နေခဲ့ပြီအဲ့လိုပဲနေပြီးတော့အိမ်ကိုပြန်ရင်လည်းမပြန်ရဲဘူးခွင့်ရတော့ဆိုရင်တောင်းရမှာလေဝါဆိုခွင့်ကိုသူကမိဘကိုတောင်းရမှာဆိုအဲ့ဒါနဲ့တပည့်တော်ကိုယ်တိုင်နဲ့အဲသူ့ကိုပါခေါ်သွားပြီးတော့တပည့်တော်လိုက်သွားပြီးမိဘတို့တရားဟောတာအဲတရားဟောတာတဝါတော့ခွင့်ပြုလိုက်ပါဒီတဝါတရားကျင့်ပါအဲ့ဒီတဝါကိုဘာပြန်လုပ်ရလဲဒီလားရှင်ကမိဘတွေကိုပြန်ခေါ်ဒီတရားကောင်းနေဆိုပြီးမိဘနှစ်ပါးကိုခေါ်ပြီးတရားကျင့်ခိုင်းတော့သူတို့ကတရားနန်းစာလည်းပြီးသွားတယ်စိတ်ချမ်းသာလို့ဝတ်တော့အဲ့ဒီလူတွေတော်တော်များတယ်။ဆရာလေးတို့56ပါးအခွင့်
အငယ်လူလေးတွေကိုတချို့သူ18နှစ်ရှိသေးတယ်၁၈ 20လေးစဝင်တော့မှာနိဆိုတော့အဲ့ဒီအွယ်လေးတွေဆိုတော့အွယ်ကောင်းလေးတွေဆိုတော့ပြပါလည်းပဲခဏတာတရားချင်းကိုဝတ်တယ်ပဲထင်တာပေါ့သူတို့ပျော်ပြီးဒီတရားဝိညာဉ်လေးတွေချုပ်ဘဝင်တွေပြုတ်တော့မှတ်ပြီးတော့အထွက်ကြတော့တာအခုလက်ရှိဟောင်းဆရာလေးတွေကနိအဲ့လိုလေနဲ့တပြီတော့တော့ဒါသီလရှင်စုဝေးဖြစ်တာအဲ့ဒီလိုဖြစ်လာတပြီတော့မှာလူဝိတော့ငါသာသီလရှင်ဖြစ်ရင်တော့တဝက်လောက်ချိန်ရတယ်ကျင့်ရပြီးဟဲ့အဲ့ဒီခုနောက်တာပါလာတဲ့သီလရှင်ကိုဦးစားပေးရတယ်အဲ့ဒီလိုနဲ့တပြီတော့ဟာအဖြစ်ကအနေနဲ့အချင်းကိုဟိုဒိဋ္ဌာန်တွေထူထင်နေတဲ့နဲ့မဝင်ရဘဲနဲ့နောက်မှုတွေဦးစားပေးဦးစားပေးပြီးတော့လေတပြီတော့ဟာအပြင်ကအတိုက်တွေနဲ့ပဲတပြီတော့စိတ်ခုနဝိဒနာတလက်ခံစားမှုနဲ့ပဲတပြီတော့ဒီတရားကိုရှင်းခဲ့ရဟိုပြစ်စလက်ခတ်ဒီယုတ်ကြီးကိုဟိုကိုယ့်ဟာကိုယ်ပိုင်ပိုင်နဲ့နေပေါ့နော်စွန့်ပြစ်ပြီးကြည့်ရတယ်ပေါ့ဘုအများရဲ့ဝင်တာကိုကျုံးလို့ရတဲ့ဒီယုတ်ကတန်ဖြစ်ယုတ်ကလည်းတန်ဖြစ်ယုတ်ကလည်းဝိဒနာဖြစ်တာပဲဒီယုတ်မှလည်းဖြစ်တော့တစ်ခါတည်းစိတ်မှဖြစ်အပြင်အတိုက်ကအလိုမျိုးသာသနာမှာလည်းသာသနာလောကရှိတယ်အတိုက်ဆိုတာနေရာပဲမှာရှိတယ်ဆိုတော့အဲ့ရဒီအပေါ်မှာလည်းယုံရင်းခံရင်းနဲ့ပဲဒီနေ့ဒီတော့ဒါတော့ဒီသီလရှင်သာသနာပြီးတော့အောင်းမြင်နဲ့ပြောရမှာပေါ့နော်ဒီဥစ္စာကဘယ်လိုလုပ်တယ်သာသနာကြီးကျေပြန့်လာတယ်သီလရှင်တွေလို့ဒါကြောင့်အရှင်များတို့ဒီလူလက်ရှိအမနာတမိုးကြီးကအစင်နဲ့တွေခေတ်ကလည်းရေမိတ်ခေရောက်ကုန်တယ်ခေတ်ကပြောင်းသွားတယ်တပြီးတော့တော့ခက်ခက်ခဲခဲသီလရှင်ကရက်ဒီကိုတော့ခက်ခဲတယ်ခုအရှင်များတို့ကြာတော့ဝေဖို့အစင်သင်စားဖို့အစင်သင်နေဖို့အစင်သင်တွေနဲ့လေအကုန်လုံးအစင်ပြည့်ပြည့်ရှိတာပါရမီတွေပေါ့အဲ့ဒီအတွက်တပြည့်တော်ကရှေ့ရနေပြီးတော့ပါရမီဖြည့်ပြီးတော့အရင်ဆုံးကဘုရားဥအောင်ဒီနယ်ပယ်မှာလက်ကျင့်ယူတာအဲဒီနောက်ပိုင်းညတော့အရှင်များတို့ဒီအမှတ်တမ်းကံကောင်းကြတယ်အရာတော်ကြတယ်အဲ့တော့ကျင့်ရရတဲ့အခွင့်အရေးကိုလေဘုဆိုလို့ရှိရင်ဒါကိုတတိယကျင့်နော်ဒီလေးရဲ့နောက်တတိယရဲ့ရောက်ပြီးအာနာပါနစံနဲ့ရှုလီလျှော့သွားပြီရှုလီလျှော့တယ်ဆိုတဲ့နေရာမှာအရှင်များလူလိုက်မလျှော့ရင်တော့ကိုယ့်အတွက်ကိုယ်ပေါင်းတယ်အခုဆရာလေးအစ်စ်တွေပေါ့ဒီပွဲမှာမဆပ်ပြီးတဲင်းကိုကျင့်ပြီးလဲရှုလီကိုတနေရှုတတ်ရုံညာရှိသေးတယ်ဆရာလေးတွေဆိုလို့ရှိရင်ရှုလီလျှော့လို့မရဘူးရှုလီလျှော့လိုက်ရင်ဒါတော့ဝေဒနာနဲ့ညှိပါမယ်အဲ့တော့ဒီကရှုလီဘယ်လောက်နှိမ့်နေကိုယ်ရှုလီတင်းတင်းနဲ့ရှုသွားစံပေါ်ရအောင်လေနော်ဒီအနေနဲ့လည်းဖြစ်တယ်ချူလီနေတော့ကိုကလည်းအဲ့ဒါကိုမေးလိုက်ချင်တယ်မေးလိုက်ရင်ကိုထိမှာအဲ့တော့ကို့တကားကို့တတိကို့ဝရီရတင်ရှူတာရှူတယ်ဒီအဟောင်းနေနဲ့ရှူတာရှူနော်ရှူတာကအရှုံးမရှိဘူးချူဇံဘဝနေမှာဒီဇံဘဝနေပြီးတော့စိတ်ကလေးကြာကြာနေနေတဲ့အနေထားနေပြီးတော့မနေဘဲနဲ့လွတ်လွတ်ကျသွားတာလေးဒီနာရဲ့လက္ခဏာလေးတွေသူပိုရှင်းဇံမမကြာကြာတည်ရင်တည်တဲ့လောက်ကညံပုံနေဒီစိတ်ကလေးလေအမဒီနဲ့တော့ဘုရင်စိတ်ကလေးတွေသိလာမယ်စိတ်ရဲ့အဲ့ဒါကကိုလက္ခဏာရဲ့လိုက်မှစိတ်သိတာပေါ့အာနာပါနစံသမာဓိဘဝနေတယ်ဒီစိတ်တလုံးညွတ်တဲ့သဘောလေးတွေဝေဘာတဲ့သဘောလေးတွေစကားပြောတဲ့သဘောလေးတွေရှိတယ်လက္ခဏာရှိတယ်ဒါနဲ့စံသာပြည့်အောင်ကြာနော်ဒီလိုကျန်တော်တော့ပေါ့ငင်းချင်းချုပ်ဖြစ်နေတယ်တော့ဘာမှမပေါ့နဲ့အဲ့ဒါအဒီလန်းကျက်ရှိကိုဆက်ထွက်ရအောင်ဒီချက်ကောင်းတာရှိတယ်အဲ့ဒါတွေတို့အားထုတ်ကြမယ်အားထုတ်တာကပို့ပြီးတော့ပို့ပြီးတော့အကျိုးရှိတယ်အားလုံးပဲသမောဒတာ၃ချိန်လို့ဆိုကြပါ